که یلومیو می نه؟ آکه. همه کی از گانه دم داره؟ کی از گانه کوچه می؟ آقا با اکو لالازه به منی له. اکو لالازه سافروی نمانی باره. آمریکا نه؟ آمریکا سافروی نه. یه دزه او تی بغلی منی ره چی مه نه؟ نگه ره آد و مطیر آب منو می باری آب لوب ساله شد. تا اونجا چه مطیر آب؟ اونا بیا تی بغلی ما آقا با نه نی ره چی مه؟ اما تو کاری خیلی ل. บุกลิมานี่อะไรเช่นนั้นเดี๋ยวข้าเราย้ายทางแค่มาจีจีมามาจนเราจีจีมามาสู่รู้จนเราดีมาเลเซียเราเรียนนี่ปอนเนาะไอ้ยันซามสกิวาร์จนเราเลเซียเราเนาะท้าวต้องวันนี้ยาวท้าวต้องวันนี้ยาวโตดีเนาะท้าวชิคุนมีละในเย็นนี่รู้บุกลิแบบจนเราไปยาวได้มานักเก็บมุ่งไปเจออืมอะไรเช่นมาจนเราเลเซียมา เลเซียมาจนเราอยากได้สุดท้าวตรงงานนี้ด้วยมาบ้างเนาะจนเราอะไรเช่นมาจนเราเต้นออกมาเลยจนเราลุกๆตัวก็เต้นดูตัวกูลุงเงยไปอะไรด้วยจนเราเลยอุตส่าห์เรียนรู้เดียวเลเซียมันนี่เรื่องว่าเช่นมาอะไรเช่นมาจนเราไม่ตาสู้จนเราลุกขึ้นเลยนี่นักเก็บมุ่งไงจะได้สุดอะไรจนเราไม่ตีจนเราไม่ตีสุดอะไรก็จนเราไอ้มาชีเด เสียดีเนี่ยดูนี่เลยจนรู้ว่าจนรู้ที่เต้นว่าปีอะไรลงจีเองลงจีลงชีอ่ะไอ้ปักกันนั่นมาจากไหนกันเลยจู่ปักกันนั่นนะจู่ปารุปักกันนั่นนะไอ้เต้นว่าปีอะไรไอ้ลงจีเองมาจนรู้นี่จ้าเลยอารมณ์บอลจนรู้ตั้งเงี้ยจีเช่าอย่างเนี่ยเสียเดียวสุดอารมณ์คนเนี่ยอ่ะปวดเอาแต่สิอะไรมาจนรู้เลิกเลิกได้เช่นมาจนรู้จ้างอะไรจนรู้ ทีวีจีเมจเชมาเดินลาเรเชมาตัวรู้เลยแต่ไปไหนบางทีลงมาจนเรามาทีอะไรเชมาจนเราดีแต่เดินลาเรค่ะเสียรีที่ปัสตารีบาริยาอ๋อสโอลาบีเดินไปไหนบ้างบางทีจนเราทีบุกลิมนับที่เดียวว่าเนี่ยนักเก็บมุ่งไหนมาจนเรามีบ้ามีตาสุดที่ปาร์เลยสุดแล้วตัวว่าตีตีว่าอะไรจำมุตัวจนเราจนเราพิมพ์เดียวจนเราเส้นมาเข้ามาสุดจนเราเริ่มเนี่ยเส้นเนี่ยขาดแล้วอะไรเชมาจนเรา ลิงก์เสียจะมาบ่เนาะจนเราหนีเต็มมาเข้าในขาจะเราจนเราก็มีอยู่จนเราไม่เสียเนี่ยแบบพุ่งไม่เสียเนี่ยแบบปูเลยจนเรามีมาเข้าเราอารมณ์เสียหนักรู้สึกแล้วจนเราคุยเดียดเอาเนาะไอ้มาจนเราว่าอันไหนอยู่จะบ่เนาะอันไหนอยู่จะเชื่อมาจนเราไอ้เชื่อมาจนเราโอ้มันมายาสุดแล้วจนเราอุ้งยนต์ลายแต่เชี่ยแต่เชี่ยอุ้งยนต์ลายแต่เชี่ยอุ้งยนต์ลายแต่เชี่ยจนเราหน้าเท้าเนี่ยหน้าเท้าเนี่ยก็ไอ้เชี่ยนี่เลยสมมติว่าจนเราพี่เนี่
ကင်မုန်တိုင်းကြောင့်ဖြစ်တဲ့ခါတော့ကျွန်တော်ကြည့်လိုက်တော့ ARV type book လေးဆိုတော့အာအဲ့လိုလဲကြားလိုက်ကြတော့ကျွန်တော်စိတ်ထဲမှာဘလို့မှခံနိုင်မရှိတော့ကျွန်မနေရတဲ့တိတ်မကောင်းတဲ့ခါတော့ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်အားကြီးအပြင်းသွားပြီးတော့ကျွန်တော်ဖုန်းကတ်တွေဝင်ပြီးတော့ကျွန်တော်ကိုယ်နိုင်ငံကိုမိဘတွေဖုန်းဆက်တယ်ကျွန်တော်အိမ်မှာလည်းဒီဖုန်းကြီးဖုန်းလက်ကပ်ကမတော့ဖုန်းရှိတယ်အိမ်ဖုန်းရှိတယ်ကျွန်တော်လက်ဆက်တဲ့ခါကျတော့ဖုန်းဆက်လို့မရကျွန်တော်အတော်ဒီရန်ကုန်တမိုင်းလမ်းဆောင်ကဒီပါရမီအိမ်မှာနေတယ်အဲ့ဒီအတော်လည်းဖုန်းလက်ဆက်တာမရဘူးကျွန်တော်ဒီခဝဲကြံကလောခီရို့လည်းကျွန်တော်အတော်တွေလည်းကျွန်တော်ဖုန်းလက်ဆက်လို့မရဘူးအဲ့ဒီအချိန်မှာကျွန်တော်ဖုန်းဆက်လို့မရတဲ့ခါကျဘယ်လိုဘယ်လိုဖြစ်ရန်ကုန်ကလည်းဖုန်းလိုင်းနေပိတ်ထားတယ်အဲ့ဆိုဖုန်းလိုင်းလုံးဝဆက်လို့မရဘူးအဲ့ရပါနောက်ပိုင်းကျတော့ကျွန်တော်ဘလို့မဆက်လို့မရကျွန်တော်တအားခံစားရတယ်ကျွန်တော်အဲ့ဒီအချိန်မှာကျွန်တော်ဘလို့ကျွန်တော်ကိုကျွန်တော်ထပ်ပေါက်ရှာတယ်မလေးရှားဆိုတာထပ်ပေါက်ရှာတယ်ပြခြင်းနဲ့ပြန်ကျင်တာမဟုတ်ဘူးကိုကိုကိုမိဘတွေမရှိတော့မှတိသွားပြီ။အော်တိသွားပြီကကိုကိုကိုထပ်ပေါက်ချလာတော့ကိုကိုတို့အဆုံးစင်နဲ့အဆင်ကိုကျွန်တော်ဆင်းတယ်။အော်အဲ့လိုလား။အဆုံးစင်လိုက်တဲ့ခါကျတော့ဘလို့အဆုံးစင်ရဲ့ဒီမလေးရှားမှာကားမောင်းတဲ့လူတွေကတအားကြမ်းတယ်။ဟွန်းလူလည်းတိတ်မဆောင်ဘူးတိုက်ဆွေးတိုက်ကြပါလား။ဟွန်းဒါပေမဲ့ကျွန်တော်ကိုကျွန်တော်ဒါပေမဲ့ဖျားချိန်မှာအပ်ပြီးတော့နောက်ပါကျတော့ကျွန်တော်ဘလို့ကျွန်တော်အဲ့မိဘတွေဆုံးသွားတဲ့ခါကျတော့ကျွန်တော်ဘာလုပ်လဲ။ကိုကိုကိုဖြစ်ရဖြစ်ဆိုလို့လွတ်သွားတယ်တော့ वाला ကျွန်တော်တောက်စားရပေါ့နော်တောက်စားကျွန်တော်ကိုကျွန်တော်ဒီအရေတော့အဲ့လိုမျိုးလို့လို့ကြီးကြီးစောက်တောက်ဘူးလားမတောက်ဘူးโอเคမတောက်ဘူးအဲ့ဒီမိဘတွေဆုံးသွားတယ်ကျွန်တော်လွန်ကျူအောင်ကျွန်တော်တောက်ခဲ့မှာခန်းစားချက်ခန်းစားချက်နဲ့ကျွန်တော်โอเคအဲ့ဒီချိန်မှာကျွန်တော်တောက်တဲ့ခါကျတော့ဒီကျွန်တော်တောက်ပြီးတော့ကျွန်တော်မတောက်ဘူးအဲ့ချိန်မှာတောက်မတောက်ခင်ပေါ့နော်ကျွန်တော်ကိုကျွန်တော်သွေးပူနေတဲ့အချိန်ကျတော့ကျွန်တော်ဒီမိပိုက်တစ်ခုကိုမလေးရှားဆိုတာမိပိုက်ရဒီလိုဆုံးနေတာ၃ပိုက်မိပိုက်၃ပိုက်အဲ့ဒီလက်တက်တက်မှကျွန်တော်လန်တာလေးရှောက်ဟွန်း
အမမဆိုကားတိုက်တည်ဖို့စီစဉ်တယ်ဗျာဒါပေမဲ့ကျွန်တော်ကားမတိုက်ဘူးကားလာကားလာတဲ့ကားလာတဲ့အချိန်မှာကားမတိုက်ဘူးကားမတိုက်ပဲကားတဲ့ကလုံးကျွန်တော်ရက်ပြီးတယ်မလေးရှားရက်ပြီးရထုံးတာပြီးတိုက်ချပါလားဟုတ်ဟုတ်တို့မှအဲ့မှာတုံးခွတုံးခွနော်တုံးခွလာတုံးခွဆုံးမှာအဲ့မှာကျွန်တော်ဖြတ်လျှောက်တာကျွန်တော်ကိုလည်းကျွန်တော်ဆုံးစင်နာတယ်ဘာဖြစ်လို့လဲကျွန်တော်မိဘတွေလည်းမရှိတော့ဘူးကျွန်တော်မှတန်လို့နေပြည်တယ်အခုမှမရှိတော့ကျွန်တော်မှသူခင်ဗျာရီးစားတွေပါတယ်ရှိလားအဲရီးစားတွေလည်းပါသွားတယ်လေဟာရီးစားဒီစင်ကာပူမှာသူကကြောင်းပြီးဟိုကဘောကွန်ပျူတာတင်တာပြီးတော့ပြန်သွားတယ်ပြန်သွားတယ်ကျွန်တော်ကလည်းဒီ linux ဒီရသားတွေပဲအဲဒီရတယ်ကျွန်တော်ကယူရဖြားပေးမှာမြို့ဖြားပြောကျွန်တော်ဒီအနောက်ဆုံးပဲမိဘတွေကလုံးသဘောတူပြီးပြီလေဟိုကငယ်ရရအောင်ငယ်ချင်းတို့ကြည့်ကြအဲသူကပါသွားတယ်ဘောနော်အဲအဲ့ဒါတအားသူကယူတယ်လို့ခံစားရတယ်အိမ်ထဲမှာပဲနေဘောနော်နောက်ပိုင်းလဲကြလဲတော့ကျွန်တော်အခုကိုကိုတည်ဆောင်ကြတယ်ဒါပေမဲ့ကျွန်တော်နောက်ပိုင်းကျမှကျွန်တော်ပြန်တွေ့ပြီလားဒါဖျားသခင်ကျေးဇူးတော်ပဲလို့ကျွန်တော်တကယ်ဆုံတဲ့လမ်းကိုကျွန်တော်ဖြတ်ချတော့ကားမတိုက်ဘူးကားမတိုက်ပဲနဲ့ကားလည်းကုလို့ရပ်ပြီးတယ်အဲ့ဒီအချိန်မှာကျွန်တော်အနောက်ကရဲကရဲကတစ်စီးကထွက်လာတယ်ကျွန်တော်မင်းပါဖြစ်လို့ကိုကိုကိုလုတည်တာလဲတဲ့ကျွန်တော်မလေးစကားလို့ကျွန်တော်ပြောကျွန်တော်မလေးစကားတော့ပြောတတ်တာဆိုတော့မလေးလို့ပြန်ပြေးလိုက်တဲ့ခါကျတော့ကျွန်တော်စိတ်ညစ်တယ်လို့စိတ်ညစ်လို့ကျွန်တော်အဲ့ဒါဒီပဲတည်တယ်မင်းပါဖြစ်လို့စိတ်ညစ်တာလဲအဲ့လိုပြောလို့ရှိရင်ကျွန်တော်ကိုဒီကိုဆက်ရုံကုမ္ပဏီကစူပါဘိုင်ဇာရလိုက်လာစူပါဘိုင်ဇာတယောက်ရဲ့မန်နေဂျာလိုက်လာတယ်ကျွန်တော်ကလာပြီးလာပြီးတခါမိဘဖြစ်လို့ကိုသူပါဖြစ်လို့ဟိုပါဘောဒီရဲရံမယ်သူပါဖြစ်လို့တင်ချောင်းကြံတာလဲမဟုတ်ဘူးသူကမိဘတွေဆုံးသွားလို့အဲ့ဒါဘလို့ကုမ္ပဏီတိတ်ကုမ္ပဏီလုံးတိပါတယ်ကျွန်တော်အကြောင်းမိဘတွေဒီကုမ္ပဏီတွေဆုံးတဲ့အတွက်သူ့ကိုယ်သူလုံးချောင်းတင်ချောင်းကြံတာအာအဲ့ရဲရံဒါမလုတ်ကောင်းဘူးနော်ဒါတွေမလုတ်ကောင်းတဲ့အရာပေါ့အာတို့ဟောကျွန်တော်ပြန်ခေါ်တော့ချောမောလို့ပြန်ခေါ်ဒါမဲ့ကျွန်တော်တဲ့ကိုမကျင်တော့ဘူးဟွန်းနောက်ပလန်ကြလိုက်ကြတော့ကျွန်တော်ဟိုတငယ်ချင်းနေနဲ့ငါစိတ်ရဲအဲ့ချင်းမှာခရီးရပဲနော်ခရီးရမယ်အဲ့အဲ့ချင်းမှာတေသွားလို့ရှိရင်ကိုဝိညာဉ်ပဲသွားလို့ဆိုတော့တိလိုက်အာကိုဝိညာဉ်ပဲသွားမယ်ဆိုတော့ကျွန်တော်မတွေးမိဘူးမတွေးမိဘူးโอเคโอเคကျွန်တော်မိဘတီကျွန်တော်လည်းတီအေးတာပဲဒါကျွန်တော်ရဆုံးပြတ်ချက်နောက်ပိုင်းကျွန်တော်တောက်တယ်ကောနော်တောက်ပြီးကျွန်တော်တာဆူဆူပြပြကျွန်တော်တောက်တယ်နောက်ပိုင်းကျတော့ကျွန်တော်ဘယ်လိုလဲပြောရဲဆိုတော့အဆေရတဲ့ပါအာကျွန်တော်ခေါ်လာအစောရဲ့မိတစ်ချိန်တော့ဘဝလေးပြန်တွေးကြည့်ပါလားတဲ့မိတစ်ချိန်တော့မင်းလောက်ခဲ့တဲ့အချိန်မကြခဲ့ချိန်ကြီးကာလတည်းကောင်းလောက်ခဲ့တဲ့ကောင်းတဲ့ကောင်းတဲ့အရာတွေကောင်းတဲ့အရာတွေမင်းလောက်ခဲ့တဲ့ဟာလေးမင်းပြန်တွေးကြည့်စမ်းမင်းမတမျောဘူးလားတဲ့ကျွန်တော်ပြောလိုက်တာအော်ကျွန်တော်ဆင်းတာကျွန်တော်တမျောတယ်တမျောပြီမဲ့ကျွန်တော်တမျောပြီမဲ့ကျွန်တော်စိတ်ထမ်းမှာကျွန်တော်စိတ်ကစိတ်သာတမျောလားကျွန်တော်ရင်ထဲမှာထဲထဲမှာနှလုံးသားထဲမှာဟိုစာရာအုပ်ထုတ်သွားပြီဟုတ်တယ်ကျွန်တော်တောက်မယ်ဖះเจ้าလည်းကျွန်တော်လုံးဝတက်တော့ဘူးဖះเจ้าကလုံးဝတက်ချင်သေးမရှိတော့ဘူးဖះเจ้าဒီမှာဒီဆရာလာတယ်ဖះเจ้าဆရာမှာအတင်းအုပ်ဆရာမှာတည်းဒီဆရာလာမှနေကျွန်တော်ခုပဲပြေးလျှောက်ဒီဆရာကားနဲ့လာကျွန်တော်ခုပဲနေညာပဲပြေးလျှောက်အဲပြေးလျှောက်ပြေးလျှောက်အဲ့လိုပဲနောက်ပိုင်းကျတော့ကျွန်တော်ဒီဘယ်လိုခေါ်မလဲဒီဇူအန်ဖြေတာတို့ဘာလို့ညာတော့ကျွန်တော်ဒါဖျားတဲ့အမေရိကန်လာဖို့ဟိုကြောင့်ယူအားနေကျွန်တော်အာကျွန်တော်လုံးဝယူအားဆိုတာကျွန်တော်မသိဘူးအာစိတ်လည်းဝင်စားဘူးလုံးဝစိတ်ဝင်စားဘူးအာနောက်ပိုင်းလဲကြလာကြတော့ကျွန်တော်ဘယ်လိုလဲဆိုတော့ဒီဟိုကရင်တင်းတော်ကကျွန်တော်ခေါ်ပြီးတော့ဒီယူအားလှုပ်ဖို့ကျွန်တော်ဝမ်းနာပေါ့အတန်တန်ညင်းဟောကိုကရှောက်တာမဟုတ်လူများလူများလာပြီးတာကို့လာပြီးတာအေးပါဘုန်းနဲ့ကျွန်တော်နံပါတ်ကိုယူပြီးတော့တို့လမ်းခေါ်ပြီးတော့ကျွန်တော်ကိုယ်တိုင်လာတို့နေမည်ဘူးဆိုပြီးတော့နေနေမှုတွေကလာပြီးကျွန်တော်ကိုယ်နဲ့ကိုရလာပြီးတော့ခေါ်ပြီးတော့ယုံခေါ်ပါဘူး။ဟုတ်ဟုတ်ကျွန်တော်အဲ့ဒါဘာမှညာမသိဘူး။ဂျူအနာတော့ကျွန်တော်မသိဘူး။နောက်ပိုင်းကျတော့ကျွန်တော်ဖြီးတယ်။ကျွန်တော်ဖြီးတာကျွန်တော်ကဆော့ဆော့တွေကလာဖို့အစီအစဉ်။ဟုတ်ကျွန်တော်ယူအန်ချိန်းတယ်။ OPE လို့ဘာလို့ညာလို့ကျွန်တော်ချိန်းတယ်။ကျွန်တော်လုံးဝစိတ်ဝင်စားဘူး။သူတို့ဖုံးစက်လည်းကျွန်တော်မကိုင်းဘူး။ကျွန်တော်လို့ဆိုကျွန်တော်ဆော့ရရောက်တယ်။ဒီအမေရိကန်။ဒါမှကျွန်တော်မလုတ်ခဲ့ဘူး။အဲ့နောက်ပိုင်းကျတော့ဒီနောက်ပိုင်းကျတော့ဖြစ်တော့ဘူး။သွားမယ်ဆိုတော့အစီအစဉ်နဲ့အဘဘာမနောဆုံးချက်တယ်ဘာလို့ဆုံးချက်တော့ဖရားဘုရားဖြစ်တယ်ပေါ့နောက်ပိုင်းကျတော့ကျွန်တော်ဒီအမေရိကန်ကို2017 March လမှာကျွန်တော်ရောက်လာခဲ့တယ်အာရောက်လာခဲ့တော့ကျွန်တော်ကိုကျွန်တော်ပြင်မဲဆိုတော့စိတ်ကူးလိုက်ကိုယ့်အကူပြင်မဲအဲကိုယ့်အကူပြင်မဲဆိုတော့ကြိုးစားပြီးတော့ဒါမှမရဘူးကျွန်တော်အဲ့ဒီမှာတွေးလိုက်တဲ့ခါကျတော့ဒီဘယ်လိုခေါ်မလဲအတင်းမှာပေါ့နော်ဒီတွေ့လိုက်တဲ့တကယ်ကြီးနေရတော့တကယ်တောက်စားတဲ့လူတွေကြီးပဲ။အော်တောက်စားတဲ့လူတွေကကျွန်တော်ပြင်လို့ပြင်ချင်မရှိဘူး။ဟုတ်တယ်။လုံးဝကျွန်တော်မပြင်ရတော့ကျွန်တော်ဆက်တောက်တဲ့အမေရိကန်မှာတော်တော်အားတောက်ကျွန်တော်ဟိုဒီမချီဂန်မှာနေတာပတ်စံဘလောက်ရလို့ဆိုတော့ပထမ300 400
ုစတန်ရလာပြီ300 350နောက်ပိုင်းကျတော့950အဲ့ဒါကျွန်တော်အကုန်လုံးတောက်လိုက်တယ်အဖုံးတစ်လုံးပဲဖတ်တင်တယ်အဲ့ဒါဝယ်တော့ဝယ်တော့ဝယ်တော့အဲ့လိုပဲကုန်သွားနောက်ပိုင်းကျတော့ကျွန်တော်ဒီဘက်ကို subscribe ကျွန်တော်ပြောင်းလာတယ်ပြောင်းလာတယ်ကျွန်တော်တောက်တော့မယ်ကျွန်တော်တော့ကျွန်တော်အိမ်အောင်ကြတယ်ဒါတော့မိမလည်းကျွန်တော်အိမ်အောင်ကြတဲ့ခါကျတော့ကျွန်တော်အဲ့ဒါတောက်တော့မယ်မိမကလည်းကျွန်တော်မတော့ဘူးဆိုတော့ညာပြောတယ်ဒါမိမကလေးတွေအကြိုက်ဘူးယောက်ျားလေးမတော့ဘူးဆိုမိန်းကလေးတွေကြိုက်တာကြီးပဲအေးပဲပေါ့မိန်းရက်တော့လည်းမတော့တတ်ဘူးအေးပါဒါမှမဟုတ်ဒီကတော့ရည်တလောက်အဲဒီလိုပဲအဲလာတဲ့တော့တယ်တော့တဲ့ခါကျတော့နောက်ပိုင်းလည်းကြာလာကြကျွန်တော်မူးလာတဲ့ခါရင်ကျွန်တော်ဘလို့ဖြစ်လဲမိမကိုရိုက်တယ်အဲတော့မရိုက်ရလည်းမကျင်တော့ရိုက်ပြီးပုတ်ပြီးမှကျွန်တော်အမြဲအလုတ်ကပြလာတယ်ကျွန်တော်မိမနော်ဝယ်ဝယ်ထားပြီးတယ်ဒီဒီမွေးစွားကိုဝယ်ထားပြီ။အာကျွန်တော်မိမကျွန်တော်ဝယ်တာကျွန်တော်မဝယ်တာလေသူ့ကျွန်တော်ရိုက်တာထိုးတာကို။ဩ။အာသူ့ကျွန်တော်ကြောက်တော့ကျွန်တော်ဒီဗီယာတွေဘာတွေဝယ်ထားပြီလေ။သူလည်းကျွန်တော်ဟိုဘာနော်ဆဲတာလေ။ဆဲလဲကျွန်တော်တစ်ချက်ဆဲတစ်ချက်ပြန်ထိုးတယ်။ဒါကတော့ဒါကသူမဆဲဘူးနော်။နောက်ကျွန်တော်ရဲ့ဒါလေးသမီးတွေလည်းကျွန်တော်ဆူတယ်ရိုက်တယ်ပေါ့ဟိုဟာထိုးတယ်ပေါ့နော်။အဲ့ဒီကျွန်တော်အဲ့လိုဖြစ်ခဲ့တယ်။နောက်လည်းသူလည်းကျွန်တော်နောက်တော့ဆွတ်တောင်းပြီးပါလေ။နောက်ပြီးတော့ဒီအတော်လေးဒေါ်မော်ရဲကဲဆိုတာသူနဲ့ကျွန်တော်နဲ့သွေးမတော်တာမဆက်ဒါမှကျွန်တော်သူတူရင်သားရင်လို့ချစ်တယ်ကျွန်တော်အမြဲတမ်းဆက်တောင်းတာနဲ့ဆက်တောင်းပြီးဆက်ကပ်ပြီးတယ်အဲ့အချိန်မှာသူပြောတယ်သူဖျားချစ်ကိုပါဟိုဖြစ်ပါနော်ဖျားနဲ့ဟိုပါပေါ့နော်သွားပါပေါ့နော်ဖျားနဲ့သူသွားလာပါကျွန်တော်အမြဲတမ်းဆုံးပါတယ်သူဒီကပြောတယ်ကျွန်တော်ဒီပြတ်ထွက်တယ်ထောင်ထွက်ပဲကျွန်တော်အေးသူရှင်းမအေးထောင်ထွက်ပါလေနောက်ပိုင်းလဲကြလဲကြကျွန်တော်ဒီတနေ့မှာကျွန်တော်ဟိုတနေ့ဟုတ်ပါမနော်ကျွန်တော်မိမနဲ့ကျွန်တော်ဒီကြံဖြစ်ပြီးတော့ကျွန်တော်ကကျွန်တော်ဆင်းတာသူကလည်းမဆင်းကြဘူးကျွန်တော်ကဒီဒေါသဖွဲ့ဟိုဟာဖြစ်ပြီးတော့ကျွန်တော်ဖွဲ့8နဲ့ကျွန်တော်ဆင်းသွားတာဟိုကိုအဆိုးဆိုးအိမ်မှာကျွန်တော်သွားနေတယ်နေပြီးတော့နောက်ပိုင်းလဲကြာကျွန်တော်ဟိုတနင်္ဂနွေနေ့နေ့မှာကျွန်တော်ပြန်လာတယ်ပြန်လာတော့ပြန်လဲပြန်လာလူများအိမ်မှာကျွန်တော်ကြာကြာမနေနိုင်ဘူးပြန်လာတဲ့ခါကျတော့ကျွန်တော်ဒီတနင်္ဂနွေနေ့မှာပဲကျွန်တော်တောက်အဲမပြန်လာခင်ကျွန်တော်တောက်တာအဲ့ဒီမှာဒါဖေကကျွန်တော်ဘလောက်တိစောက်ရှောက်နေတာဟိုစောင့်မနေတာဆိုတော့ကျွန်တော်ကိုလည်းကျွန်တော်မသိသေးဘူးเนาะဘာလို့လဲကျွန်တော်ဒီဘီယာတောက်ပြီးတော့ခုနပလောလာဆိုတဲ့အမိုက်နဲ့ကျွန်တော်တို့ဈေးသွားဝယ်တာကျွန်တော်မလိုက်ချင်ဒါမှသူကအဖော်မရှိလို့ကျွန်တော်ခေါ်တယ်အဓိကသူကကမ်းမောင်းတာမောင်းတာနဲ့မောင်းတာအဓိကသွားတာဒီအပေါ်ကောင်းကနေအောက်ကိုဆင်းတာသူကအတကုံမောင်းချအဲကျွန်တော်နဲ့အဲကျွန်တော်တို့ဘလောလာတို့ဈေးသွားဘလောလာသူဖော်မရှိလို့အဲဈေးသွားဝယ်လို့သူခေါ်လိုက်ကျွန်တော်လိုက်သွားတယ်တိတ်ရှင်းမှလည်းကျွန်တော်ကဘီယာတွေတအားမူးနေတယ်အချိန်မှသွားတော့တောင်အောင်နဲ့တောင်ပေါ်အစင်းပေါ်တော့ဒုံးစင်းမှအဲ့ဒါဘလောဖော်မယ်သူကားမောင်းလိုက်တာဒီကားတောင်ပေါ်တက်သွားတယ်တက်သွားတဲ့ခါလာကျွန်တော်ဘလောဖော်မယ်ကျွန်တော်ဘလောလာဘလောပြောရနေဘလောလာနေတွေ့စရာသွားခုမလဲကျွန်တော်ပြောလိုက်အဲ့အချိန်မှကအရှိတူလည်းမရအနောက်ဆုံးလည်းမရအဲ့ချိန်မှာဖះကိုနဲ့ပါတာလည်းကိုမသိသေးဘူး။ဘာလို့လဲဆိုတော့ဖះကိုအပေါ်မှာကြောက်တော့ကြောက်တယ်နော်။ကြောက်တော့ကြောက်တယ်။ကြောက်တယ်ဆိုတော့တော်တော်သူဟာဖြစ်တယ်ပေါ့နော်။မောက်တော့ပြီပါပဲဆိုတော့သိတယ်။အရှိတူလည်းမရအနောက်ဆုံးလည်းမရကတချမ်းဆောင်ဖြစ်နေတယ်။အဲ့ချိန်မှာလည်းကျွန်တော်မူးနေတဲ့ချက်နေတယ်ဖြစ်တယ်။နောက်ကျွန်တော်ကားနဲ့နဲ့ရှော့လာတဲ့အခါသူ့ကျွန်တော်ဘယ်လိုပြောလဲဆိုတော့ငါဟိုဟာဖြစ်တာဘီယာတောက်တော့တော့မှအမှုတည်တယ်ဘလောလာရေးလို့ကျွန်တော်သူ့ပြောလိုက်တယ်။အဲ့ဒီနေ့နောက်ညနေပိုင်းကျတော့ကျွန်တော်ဘယ်လိုခေါ်မလဲကျွန်တော်ပြန်လာပြီးတော့ကျွန်တော်အိမ်ပြန်မယ်ကျွန်တော်အဲ့ဒါမှတနည်းတနည်းနည်းတောက်တုံးတနည်းနည်းဖြစ်တဲ့ကိစ္စအဲ့ဒီမှာကျွန်တော်တောက်တုံးတောက်နေအချိန်မှာကျွန်တော်ပြန်လာတော့အိမ်ပြန်လာတဲ့ခါကျတော့ကျွန်တော်ဒီမှာညနေပိုင်းကျတော့ဆရာသမားနှစ်ယောက်လာတယ်အဲ့ဒါတရားအသေးဆုံးဆရာစွန်းတော်နဲ့ဆရာခိုင်ကျုံအာသူကကျွန်တော်ဒီအရေးမတော့မစားဖို့လာပြောပြတယ်ပြောပြတဲ့ခါမှာကျွန်တော်ကဒေါသတွေထွက်တော့အဲ့ဆရာနှစ်ယောက်သုံးလုံးတော့ကျွန်တော်ဆရာတွေတော့ကျွန်တော်လက်တီနဲ့ထားထုတ်လို့အတိဟိုဖြစ်တယ်သူတို့ပြောနေတဲ့ချက်တာမှကျွန်တော်ဒီမိဘကြောင့်တမဝင်ရင်တော့အရက်ဘီယာဘူးထားတဲ့စပယ်ယာတပူကြံနေတဲ့စပယ်ယာလည်းထားတာတွေအဲ့ဒါသူတို့တခွန်းတော့လိုက်ကျွန်တော်တောင်းဝင်တောင်းလိုက်ပြန်လာထားလိုက်နောက်ပိုင်းကျတော့ကျွန်တော်စိတ်ကဘလို့ဖြစ်သွားလဲပြီးကျွန်တော်အိမ်သာတဲ့ဟိုဝင်ပြီးတော့ကျွန်တော်ဆုတောင်းတယ်ဆုတောင်းတော့ကျွန်တော်ပြန်ထွက်လာတော့ကျွန်တော်ဆရာလေးကိုကျွန်တော်ဆုတောင်းလိုက်တယ်နောက်ပိုင်းကျတော့ကျွန်တော်မသိတော့မသိတာကျွန်တော်မလို့ကျွန်တော်လည်းကျွန်တော်မိမပြောပြောဆရာလေးဆုတောင်းလိုက်တယ်သူပြောတယ်အဲ့နောက်ကျွန်တော်ပါနေကျွန်တော်ဘောဘလခေါမလဲပြန်တတိယဖြစ်သွားတာပေါ့နော်ဒီဝိညာဉ်တော့ပြန်ထိတွေ့တာကကျတော့ဒီအတောက်အစားကိုကျွန်တော်လုံးဝလုံးချင်စင်းမရှိတော့ဘူးဟုတ်ပါကျတော့ကျွန်တော်တောက်တဲ့ခါလဲကျွန်တော်အပိုင်းနဲ့ကောင်းနာမည်ကောင်းတစ်ခုမှမရှိဘူးလေကိုကမိမသားမယားတွေလည်းဆော်ကားတယ်ရိုက်တယ်ပုတ်တယ်ပေါ့နော်
ဒီအပဒီပတ်မတဲ့မှာဆိုလိုက်ရန်ဟိုအိတ်ချင်းနဲ့လိုက်အိတ်ပေါ့နော်အဲ့လိုလောက်နေချင်းနဲ့လိုက်နေဆဲဆိုအဲ့လိုဖြစ်တယ်အဲ့အချိန်မှာကျွန်တော်အလောက်ထိဆိုးခဲ့တယ်ဟုတ်ကဲ့ဆိုတော့အခုဒီလိုဝိညာဉ်တော်ရဲ့မဆတ်ချေကြောင့်ပြောင်းလဲသွားတဲ့အတွက်ကြောင့်အခုပူပူနွင်းနွင်းပေါ့နော်ဒီလိုမျိုးအရက်ကိုလောလောကျူးကျူးတောင်းနေတဲ့လူတွေအတွက်ဖြတ်လို့မရဘူးနော်သူတို့ဖြတ်လို့မရအဲ့ဒါသူတို့အတွက်ဘယ်လိုပြောကြည့်လဲအရက်အခုဖြတ်လို့မရဘူးဆိုရဲလူလူကျူးကျူးတောင်းနေတဲ့လူတွေတော့ကျွန်တော်ခွန်အားပေးချင်တာဒီဖျားနဲ့ဆိုဆက်ကပ်ပြီးတော့စကားပြောကြည့်ပါဖះအကောင်းဆုံးသူတို့ဒီမပြတ်တဲ့အရက်တောင်မှပြတ်သွားလိမ့်မယ်မပြတ်တဲ့အဆတ်အရာပေါ့နော်အဲ့ဒါကြီးအကောင်းလုံးဖះသူ့ဘာသူဖះလက်ထက်အလိုက်သူ့ဘာသူဖះဘယ်လိုခေါ်မလဲရှင်းလင်းသွားမှာပဲအေးပေါ့ဖះလက်ထက်အလိုက်ဖះကလုံးရှင်းလင်းသွားမှာအေးပေါ့ဖះလက်ထက်မှာမလဲကိုယ်ကလည်းကိုယ်ဆွားဆနဲ့ကိုယ်ကတော့ကျွန်တော်ကတော့ရေးရပြောတယ်တသက်လုံးမပြတ်နိုင်ဩအသက်နဲ့ကျွန်တော်ရှင်းပြောလိုက်တယ်အဲ့ဒီလူတွေကိုယ်စိတ်နဲ့ကိုယ်ကကိုယ်အားကိုယ်ကိုယ်နဲ့လှုပ်လို့ရတယ်ဘယ်တော့မှလည်းမဖြစ်နိုင်အေးပါအေးပါအဲ့လိုလေးဖြစ်တယ်ပေါ့နော်အဲ့ရောက်စီတိုင်းကိုကျွန်တော်ပြောချင်ဒီရက်တွေပါတယ်ဖြတ်တာဒီဖျားနဲ့ဆက်ကပ်ပြီးတော့ဖြတ်မယ်ဆိုရင်ဘာမဆိုပြတ်နိုင်ပါမယ်နော်ဒီရက်ဆိုတာလည်းကျွန်တော်တို့ကျွန်တော်ဟိုပါပြောသလိုပြောခဲ့သလိုဒီတလိတ်ဆန်ဒီဝိညာဉ်မရှိတဲ့ခွေးခွေးကိုနိုင်ရှင်ပြောဒီဒီအချွေတစ်ခွက်နဲ့ဒီဘီယာတစ်ခွက်ထားလိုက်ကြည့်ဒီဝိညာဉ်မရှိတဲ့တလိတ်ဆန်ခွေးတော်မှဒီရက်ကမတော့ဘူးဒီအချွေပဲတော့ဟွန်းသူတော်မှာဝိညာဉ်မရှိဘဲနဲ့ကောင်းမဆုံးမတော့ဝေခွက်တာကျွန်တော်တို့ဝိညာဉ်ရှိတဲ့လူတွေဖရာသားသမီးတွေကဘာဖြစ်လို့ဒီဟာကိုတောက်နိုင်ကြလဲဆိုတော့ဒီဒီတောက်တဲ့စားတဲ့ဒီရတောက်စားတဲ့လူတွေကတော့ပို့ပြီးတော့စင်ဟိုဟာစင်ကျင်နှလုံးသွင်းပြီးတော့ပေါ့နော်ဟိုဟာတတိထားပေါ့နော်ဒီဒီလောက်ဆိုးတဲ့ဒီတလိတ်ဆန်ဝိညာဉ်မရှိတဲ့တလိတ်ဆန်တော့ဒီအချွေပဲတောက်တယ်ဒီအရက်ကမတောက်ဘူးအဲဒီအရက်ကမတောက်မကောင်းတဲ့အရာကမတောက်ဘူးဒီလူတွေကြတော့ဝိညာဉ်လည်းရှိတယ်ဆိုတော့ဖះပေးရတဲ့ဝိညာဉ်ရှိတာတော့ဒါကိုဆက်တောက်မယ်ဆိုပြီးတော့ကျွန်တော်ရဲရဲတင်းတင်းနဲ့အမခံပြောတော့ဒီလူတွေကလုံးဝငရဲ့တည်သွားမယ်လူတွေပဲဖြစ်လေအေးပါအေးပါဆိုလိုချင်တာဥစ္စာပေါ့နော်အကူအကိုဖြတ်လို့မရဘူးဒါပေမဲ့ဖះပါလို့ရှိပါတော့ဖက်ရှင်နောက်ဝိညာဉ်တော့မှားဆလို့ရှိလွယ်လွယ်လေးပဲနော်ဒီတော့ဟိုတော့ကျေးဇူးတင်တယ်နော်အဘဖြစ်ဆိုတော့ဒီ YouTube မှာကြည့်နေတဲ့ညီကောင်တို့မှလည်းကိုအားရတယ်အခုအားရမယ်လို့ကျွန်တော်ယုံကြည်ပါတယ်။နောက်ကိုစောဦးကိုလည်းကျေးဇူးတင်တယ်လို့ကျေးဇူးတင်တယ်နော်။ဟုတ်ကဲ့ရောက်ပြီဖျက်ရှင်ကောင်းနေပြီပါလေ။အာမင်